ဒီတစ်ခါမှာတော့အိမ်မှာအလွယ်တကူလှူစားလို့ရမယ်ငါခဲ့ပကင်လေးလုပ်မယ်စီရီကတော့အယိုးနဲ့တဲ့စီးဘတ်ငါးကိုတုံးထားပါတယ်ပြီးရင်ငါးတဲ့ကိုရတာဝင်အောင်နက်နက်ကလေးနှစ်ဖက်လုံးကိုမှုန်ပေးထားပါအရတာနှစ်ဖို့အနှစ်လုံးမယ်စပလင်သုံးချောင်းလောက်ကိုပပလေးလီထားလိုက်ပြီးရင်ဂျင်းတက်ကိုလည်းအခွန်နွားပြီးပပလီထားပြီးရင်ကျက်သွန်ပြူလေးမွာလောက်ကိုအခွန်နွားလွယ်အောင်တပြားရိုက်လိုက်ရုပ်တည်ဆိုင်ကတော့ကိုစားနိုင်လောက်ထည့်ပါအချင်းအတွက်လင်မောသုံးထားပါတယ်လိုင်းရှိရင်လည်းရပါတယ်နော်တက်မြည်ရီကိုတစ်ဝက်ပဲသုံးထားပါတယ်ချင်ကြရင်တော့ပို့ထည့်ပါစားတစ်စုံရုပ်တည်မို့တစ်စုံထက်ထည့်ပြီးရင်အကုန်လုံးထည့်ပြီးတော့အနှစ်ပြည့်တဲ့ထိကြိတ်လိုက်ပါအနှစ်ကကိုကြိုက်တဲ့အနေထားလေးရအောင်ပြုပြင်လို့ရပါတယ်အချင်းကြရင်လည်းအချင်းပို့ထည့်အဆက်ကြရင်လည်းအဆက်ပို့ထည့်ပါပြီးရင်ငားတဲ့ကိုရတာဝင်အောင်မှုန်းထားတဲ့ line တွေကနေတေချာလေးထည့်ပေးပါငားတစ်ကောင်လုံးနှံ့အောင်အနှစ်တွေအုပ်ပေးပါနေရာမလန့်အနှစ်တွေရောက်နေတော့မှငားတစ်ကောင်လုံးကအရသာရှိမှာပါတေချာအနှစ်တွေအုပ်ပြီးသွားလို့ရှိရင်ခက်ပတ်တယ်ထည့်ပါမယ်ပုံနေအနှစ်လေးတွေကိုအောက်မှာခင်းလိုက်ပါဒါကဇပလင်လှီးပြီးတော့ထိပ်ပိုင်းကြံတဲ့အချမ်းကိုအနှံ့မှုရအောင်ဗိုက်ထဲကိုထည့်လိုက်တယ်ပြီးရင်တော့တင်းနေအောင်ခဲဘက်နဲ့လုံအောင်အုပ်ပါဒီခဲဘက်တွေကအပူချိန်400ဒီဂရီဖာရင်ဟိုက်တိခန်းနိုင်ရှိပြီးတော့မီးနဲ့ဓာတ်ရိုက်ထိတွေ့ရင်တော့အနေရကင်းပါတယ်တဲ့ရပါပြီအိမ်မှာမီးသွေးမီးပုံမရှိလို့စိတ်မပူပါနဲ့နော်အခုလို gas မီးပုံပေါ်မှာလည်းခင်းလို့ရပါတယ်ငါ့ကိုအထောက်အလှန်ပြီးစတိုင်မျိုးမျိုးနဲ့กินလိုက်တာမိနစ်20လောက်ကြာသွားပါတယ်။ကဲအခုတော့ငါလေးကြက်ပါပြီ။ဘယ်လိုမျိုးအနေထားရှိလဲဆိုတာကိုကြည့်မယ်။အိုးခဲဘက်ကိုဖြွင့်လိုက်တဲ့အနံလေးကိုမှွေးနေရပဲ။ကဲအကြတာလေးကဘယ်လိုရှိမလဲဆိုတာကိုစမ်းကြည့်မယ်။ပြိတ်တက်ပြီးရောစားပါဦး။ကဲဒီမှာကြည့်အသားလေးတွေအထက်မှာနူးညံ့နေရပဲ။အကြတာလေးကဘယ်လိုလဲဆိုမြည်ကြည့်လိုက်အောင်။ဝေါးတကယ်ကိုအကြတာတော့ရမ်းကောင်းတယ်ကိုငချင်ကိုချင်လောက်အောင်ပဲတကယ်ကိုကောင်းတာ။ချစ်တဲ့ငယ်ချင်းတို့လည်းအိမ်မှာအခုလိုငားခင်လေးကိုလွယ်တကူလိုစားလို့ရအောင်တင်ပြလိုက်ပါတယ်နော်။ခုရစားပြီဆိုတော့ကဲသုံးတန်အတိုင်းစေကျော်ရေတုပ်ဝင်းနဲ့အုပ်